ပြည်သက်တွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အကန်နဲ့အတူကျွန်မပန်နုခိုင်က Sunday ရဲ့ Celebrity Epic News စီစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲကွာရေဒီနေ့မှာတော့ဘသူအကြောင်းအရာလေးနဲ့များအရင်ဆုံးစရှင်မလဲဘသူအကြောင်းလဲစမလဲဆိုတော့အရင်ခရီးရမယ့် interview လေးတစ်ခုနဲ့စလိုက်ချင်တယ်ကဲဘသူတွေများဖြစ်နေမလဲဘသူတွေလဲဆိုတော့ညီမောင်ဆန်းညောင်တူတူနဲ့လင်းလင်းလုံးရဲ့ interview လေးညီမလေးရဲ့ထုံးစံတိုင်းပဲလင်းလင်းနဲ့တူတူပါပြီဆိုတော့ဘလို့ခရီးရမလဲဆိုတာဟုတ်ပါပြီကိုင်ကြားရတယ်တော်တော်လေးရည်ရှည်နေပြီဒါနဲ့ဘယ်အကြောင်းအရာလေးများလဲပြောပါအောင်ကိုင်ဟာအကြောင်းလဲဆိုတော့တယောက်ချင်းညီမရှိတဲ့ကိုပိုင်အခြေအကြောင်းလေးညီမလေးရဲ့ကျောင်းနေကြတယ်ပရိသတ်နဲ့ခွေခွေရတော့ဖွင့်ကြလိုက်ရအောင်အချီရ6လတစ်နှစ်ပါပဲဟမ်အာငါငိန်တာဟုတ်နင်တို့လောမအောင်မစော့တာအဲမဟုတ်တာမစော့ပါဘူးလို့သူစားရှာကိုပဲပါတော့တခြားပိုင်းမှာတော့သူ့ကိုဟိုထမင်းထမင်းချင်းမစားနဲ့လို့အဲ့ဒါလည်းပြောထမင်းထမင်းကိုထမင်းနဲ့မစားနဲ့လို့ထမင်းမဟုတ်တော့ဘူးအလက်ရှိရှိလေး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 ကိုဆိုလို့ရှိရင်လေလေးလေးကိုပါတော့လေးလေးကိုဆိုလို့ရှိရင်လေဟိုပေါ့ဟိုအခုအိမ်အောင်ကောင်လေးသူအိမ်အောင်ပြုထားတဲ့ကောင်လေးကလက်တိတ်ပြီးအရန်လိန်မာတဲ့ကောင်လေးဆိုတော့အဲ့ဒါကောင်လေးကိုစိတ်မပြတ်စေနဲ့ပေါ့အရန်မနိုင်စားဘူးပေါ့အဲ့ဒါဘာရောက်ကြတော့ဘယ်လိုစဲစဲနေမရကြတော့ဟိုအဖွားကြီးဖြစ်သွားပြီဆိုတော့ကြိုက်မလို့လည်းမရှိဘူးမိတ်ချလိုက်ပြီဘယ်လိုလုပ်မလဲမိတ်ချမပြတ်နိုင်ဘူးဘာသာတော့လေမမေ့ရဲ့ခြေရောင်နင်းရမှာပေါ့နော်မင်းသားရိမ့်ပေါ့ဟမ်မင်းသားရိမ့်ပေါ့မင်းသားရိမ့်လောက်မှာပေါ့အေးရရတော့ကိုရဟုတ်တယ်ညီမလေးညီမလေးရောဘယ်လိုသတင်းလေးနဲ့တင်ဆက်ပေးအောင်လဲညီမလေးကလေဒီတစ်ခါမှာထပ်ပြီးတော့အခြေရအကြောင်းကိုပြပြလာတဲ့သူတယောက်နဲ့တင်ဆက်ပေးရှင်နေဒီနားလေညီမလေးဘယ်သူလဲဆိုတော့မိုးဆက်ဝိုင်ပါသူကလက်ရှိမှာဆိုလို့ရှိရင် Happy Single လို့ပြောတယ်နောက်ပြီးတော့သူရွေးရှင်မဲဘဝလက်တွေ့ဖော်ရေးပုံစံမျိုးကဘယ်လိုမျိုးဖြစ်ရမလဲဆိုတော့ပါသူကထပ်ပြောပေးခဲ့သေးရဲ့ကိုဘယ်လိုပုံစံများလဲညီမလေးရဘယ်လိုပုံစံလဲဆိုတော့ interview လေးကြည့်လိုက်မလဲနော်ဟုတ်ပါပြီလက်ရှိအခြေရကတော့အဲ့လိုမျိုးကြီးရဲ့လို့မရှိပါဘူး single half single half single ကိုပုံစံထပ်ပေါ့နော်အဓိကတော့မိုးဆက်မင်းကလေးတိုင်းပါပဲအကုန်လုံးက main လေးတိုင်းက security တိုက်တယ်လို့မိုးဆက်ထင်ပါတယ်ဒီကို secure ဖြစ်မဲ့လူကိုပဲမိုးဆက်ယူပါပါ secure ဖြစ်မဲ့လူဆိုတော့ကိုထက်အာကိုထက်အရာရာဘာမှဟိုမရတဲ့လူလို့မျိုးပြောတာမဟုတ်ပါဘူးအဓိကကိုယုံကြည်ရတဲ့လူသူပြောလို့ရှင်ကိုယုံကြည်ရမယ်တဏီကုံသူ့ကိုတန်ရရဝင်ပြီးတော့တင်မှာခေါင်းလေးစိုက်စားနေရမျိုးကတော့အဆင်မပြေဘူးလို့ထင်ပါတယ်ဒါအဲ့ဒါတော့ main လို့ပဲပြောချင်ပါတယ်အောင်လေရေထားပါတော့ဒီချင်းစုံနေရလေကိုကတချင်းစုံနေရမဟုတ်ဘူးညီမလေးဒီတချင်းကြောင့်ကိုပြောပြမလို့ကဲဒါဆိုလည်းပြောတော့လေအခုပြောမှာတော့မဟုတ်ဘူးဒီတချင်းက The Voice Myanmar Final မှာဆွေးသွားခဲ့တယ်ဟေးဆယ်ကပြောပြမှာအားလုံးဒီအတိုင်းပဲလေအခုချိန်မှာဒီတချင်းလေးက Facebook မှာရော TikTok မှာရောအရင်ပေါက်နေတာဒီတော့တည့်ရဲ့ခံစားချက်တွေကိုသူကပြောပြမှာကဲညီမလေးရေဟုတ်ပါပြီတချင်းနဲ့ဆက်စုံမနေနဲ့တော့ဟဲဆယ်ရဲ့ interview တွေပဲပြည့်တဲ့နေတူကြည့်လိုက်မနေနော်ဟုတ်ပါပြီဗျာအစဲရောအကောင်ရောဝေဗန်နာရီရောဘောင်းဆုံးမော TikTok မာရီရောဆိုတော့လေကျွန်တော်တော့ဘာမှမဖြစ်ပေမယ့်အရန်ပျော့တာပေါ့မရဲ့ဘလို့နေနေပေါ့နော်ကိုကဒီစဲတို့ကဒါတချင်းကိုပြန်ပြီးအသက်သွင်းခွင့်ရခဲ့တဲ့အတွက်ကြောင့်မလို့ဒါတချင်းကပြန်ပြီးတော့ဒီစဲတို့လူငယ်တွေကြားမှာပြန်ပြီးတော့အသက်ပြန်ရှင်လာတာပေါ့ဆိုတော့အဲဒီစဲတို့ဒါပီတိပေါ့နော်ဟိုအဲ့လိုတွေပေါက်သွားတော့လေပေါ့နော်အရန်လည်းပျော့တယ်တစ်ဖက်ကကြည့်နေတယ်ဒီဘက်ကဝေဖန်နေကြတဲ့လူကလည်းဒါသူတို့ရမ်းချစ်တဲ့တချင်းကိုဂယုနာတော်တော်နဲ့ဟဲ့သေးတို့ဒါလာပြီးရှင်းပြတာပေါ့နော်လူဆိုတော့တချင်းကိုအကောင်ထွေပေါ်တဲ့နေရာမှာတော့ဟိုအတွေးဘောင်းစုံတော့ရှိကြတာပေါ့နော်ဟဲ့သေးတို့လည်းဒါဟဲ့သေးတို့အတွေးနဲ့ဟဲ့သေးတို့ဒါမမရေမမရေဆရာတရားမရေဟဲ့သေးရေပေါ့နော်၃ယောက်ဒါမမတို့အိုင်ဒီယာနဲ့ဟိစေလေးဒါဟိစေရဲ့ဒီစုံနေတဲ့အချိန်မှာမူပါလာတဲ့လျောက်ဒီလိုမန်ထန်နေပါသွားတာမျိုးပေါ့နော်အဲ့ဒါလည်းကို့အတွေ့နဲ့ကိုအဲ့အချိန်မှာဖြစ်နေတဲ့ခံစားချက်နဲ့ကိုဒီလိုဒီလိုဖြစ်သွားပါတချင်ကဒီလိုရတဖြစ်သွားတာပေါ့နော်ကဲအခုဆက်ပြီးဘယ်သူအကြောင်းပြောပြပေးဦးမလဲဘယ်သူမဟုတ်ဘူးကိုရေဘယ်သူရေလို့ပြောရမှာဒါဆိုတယောက်တည်းမဟုတ်ဆိုပါတော့ဟုတ်တယ်နေရောင်အင်တာဗျူးလေးသိရမလားမင်းမချော်နဲ့မုံမန်တို့ရဲ့အင်တာဗျူးလေးကိုဩတီဗီတန်တာမိုးသိန်းနဲ့အာကိုရလေးဟုတ်တယ်သူတို့ကကျမကမဟေဒီဆန်လန်းတွေမှာတော့တာမင်းနေရာကနေပါဝင်တရုတ်ဆောင်ခဲ့ကြရတယ်ဒါပေမဲ့ဒီတစ်ခါမှာတော့ဘလိုပုံစံမျိုးနဲ့ပရိသတ်ရှိကိုထက်ရောက်လာအောင်မလဲဆိုတာကိုပြပြပေးခဲ့တာကိုကဲကြည့်လိုက်အောင်ဗျာတူတူကြည့်လိုက်မယ်နော်ဒီတစ်ခါ character ကြာလေးအလိုပရိသတ်လည်းမုံမမဟုတ်တော့ဒီခေါက် character လေးကချစ်ဖို့ကောင်းနေပေါ့နော်အဲဘလိုသူဖြစ်ဖြစ်လက်လက်တက်လက်ကောင်းမှာလေးဒါပေမဲ့အလိန်ခံလိုက်တဲ့အလိန်ခံလိုက်ရတဲ့အခါမှာဟိုဘယ်လိုပြောမလဲထက်ခါတက်ခါအလိန်ခံတာမှာတကယ်နာကြီးသွားတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးလေးနဲ့ပရိသတ်ချင်းမဲ့ character လေးပါဒီတစ်ခါပြီးတော့ဒီကားလေးက romance ကားလေးဆိုတော့အဲ့လိုအချစ်ခံလေးလည်းအများကြီးပါတယ်အဲဘယ်လိုပြောမလဲဟို drama နဲ့ romance နဲ့ရောထားတဲ့အတွက်ကြောင့်မလို့အပိုင်းလေးစေဆိုတော့ပရိသတ်ဟို
ဘယ်လိုပြောမလဲမဟေတီလိုပဲအလိုအသေးတရားနဲ့ကြည်ရမယ်နောက်ပြီးကိုကျော်လည်းဆိုတော့ तू ကနှစ်ကိုခွဲပေါ့နော်စီယူတဲ့မှာဆိုပထမဆုံးဒါနှစ်ကိုခွဲစရဲကဒီကားလေးကဒါပထမဆုံးပေါ့နော်နှစ်ကိုခွဲစရဲတဲ့ကားလေးဆိုတော့ဟိုထူးထူးခြားခြားလေးဖြစ်မယ်နောက်ပြီးပြိတက်လည်းစိတ်ဝင်စားပါပါဟုတ်တတကိုကြတော့ဘယ်လိုပုံစံမျိုးလေးတွေ့ရမလဲဆိုတာသိတယ်လို့လေဒါသိရတာဒီကားတော့မသိဒီကားမသိသေးဘူး rider နဲ့မတွေ့ရသေးဘူးလို့ပြောလိုက်ကဲမလေးဒီခါမှာ online မှာရေပန်းစားတဲ့ပုံတွေပြပြမဲလဲရောက်ပြီ။ကဲပြောပါအောင်ဘယ်သူပုံတွေများလဲ။ဘယ်သူပုံတွေဖြစ်မလဲဆိုတော့အနက်ရောင်ဝစ်စုံလေးနဲ့အရန်ကိုလမ်းနေတဲ့ပူပွေရဲ့ပုံတွေကိုရွေးထားတယ်။ဟုတ်ပါပြီ။အဲ့ဆိုရင်ပူပွေရဲ့အလန်စားပုံရဲ့လေးတွေကိုအတူတူကြည့်လိုက်ကြအောင်လေနော်။ဒီနေ့တက်ဆက်ပေးခဲ့တဲ့အနုပြန်သတင်းလေးနဲ့ပတ်သက်ပြီးပရိသတ်ကြီးအားလုံးကလည်းချင်းနေနေသိမ့်မယ်လို့မျှော်လင့်ပါရခင်ဗျာ။နောက်ရက်နောက်ရက်ဒီမှာလေးအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့သတင်းဥသတင်းထူထူနဲ့အတူပြန်လာခဲ့အောင်ပါလို့အားလုံးကိုဆက်မျှော်ကြည့်ဖို့ဖိတ်ခေါ်ရင်းနဲ့ဒီနေ့တော့နှုတ်ဆက်လိုက်ပါရနော်။ကျေးဇူးအများကြီးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ခင်ဗျာ။